ဒါမျိုးလုပ်ဖို့က jailbreak လည်းမလုပ်ဘူးကိုကြိုက်တဲ့ sound file လေးရှိရင်ရပြီYouTube ရပဲဖြစ်ဖြစ်ကိုရပဲဖြစ်ဖြစ်ကိုယ့်အကို record လုပ်ပြီးတော့ပဲဖြစ်ဖြစ်ကြိုက်တဲ့ sound file ကိုသုံးလို့ရတယ်ကျွန်တော်ဒီမှာသုံးသွားတဲ့ sound file တွေကိုလည်း website မှာတင်ပေးထားပါမယ်ကိုကြိုက်တဲ့ sound file ကို copy လုပ်ပြီးရင် shortcut ထဲကိုဝင်မယ် automation ပြီးရင်ချက်ကြ next add action ကနေပြီးတော့ base 64ဆိုအောင်ရွေးလိုက်မယ်ပြီးရင်ကျွန်တော် clipboard ကိုရွေးမယ်ပြီးရင်အောက်က play လေးကိုနှိပ်ရလာတဲ့ text file လေးကို copy နှိပ် action ကိုပြန်ဖြတ်လိုက် test ကူလာတဲ့ text ကို paste လုပ် base 64ပြီး encode ကိုထိကုပ်ရွေးပြီးရင် play sound next ပြီး as before off light ပြီး done